ထိုင်းနိုင်ငံငါးဖက်သင်္ဘောမှာရောင်းစားခံရတဲ့မြန်မာလုံသမားကိုထိုင်းရဲတပ်ဖွဲ့ကကယ်တင်တဲ့တဲ့တွင်ဒေါက်ခင်မင်းစော်ကအခုလိုပေးပို့ထားပါတယ်ရှင်ထိုင်းနိုင်ငံချူကူရီခရိုင်ပတ္တယာမြို့နယ်ကကော်ဖီကျွန်းနဲ့10ကီလိုမီတာกว่าမှာထိုင်းလေကြောင်းရဲနဲ့စစ်တပ်တို့ပူးပေါင်းဆစ်သေးရာကမြန်မာတယောက်နဲ့ထိုင်း9ယောက်ပါဝင်တဲ့ကျလင်လက်၄အမည်နဲ့ငါးဖက်လက်တည်းကိုဖမ်းဆီးမိကြတာပါဒီတကြီးကတော့အဲ့ဒီ10ယောက်ထဲမှာ6ယောက်ကအထောက်ထားလက်မှတ်တွေရှိတယ်လို့ပြောပေမဲ့ထိုင်းလေကြောင်းရဲတွေကတော့တရားဥပဒေနဲ့ညီစစ်သေးရအောင်ပဲလို့ပြောပါတယ်ဒါပြင်နေပေါ်မှာလိုက်ပါလှုပ်လှုပ်သူတွေဟာသူတို့ရဲ့စိတ်ဆန္ဒအရဝင်ရောက်လုပ်ကြိုင်တာဟုတ်မဟုတ်ကိုလည်းစစ်သေးအောင်ပဲလို့ပြောပါတယ်ငါးဖက်လေပေါ်မှာပါလာတဲ့တဝတိသောမြန်မာအလို့သမားမှာထိုင်းနိုင်ငံကထုတ်ပေးထားတဲ့အလို့သမားလက်ဖက်မရှိသလိုဒီလေပေါ်မှာလောက်တာလဲလေးရဲ့ပဲရှိသေးတယ်လို့ပြောပါတယ်ဒီငါးဖက်လေဟာသမုတ်ပရာကန်ခရိုင်ကလောင်တန်စိတ်ကန်းကစတင်ထွက်ခွာလာတာဖြစ်ပြီးမြန်မာအလို့သမားကိုတက်ခရိုင်မဲဆောက်ကအမျိုးသမီးတူကဗတ်တတောင်းခွဲနဲ့ငါးဖက်လေရဲ့ကိုယ်တလေကနေတဆင့်ရောင်းစားခဲ့တာလို့လဲဖလေတကြီးကပြောပါတယ်ကော်ဖီကျွန်းနဲ့၄တားရီกว่าခုံမောင်းရတဲ့ဖက်တရားကမ်းခြေတောင်တက်အပိုင်မှာမိခဲ့တဲ့ဒီအမှုကိုချွန်ဘူရီခရိုင်တရားရုံးမှာဆက်လက်စစ်ဆေးသွားမှာပါထိုင်းစစ်တပ်နဲ့လူကုန်ကူးမှုတိုက်ဖြတ်ရေးအဖွဲ့လာဘကအပါဝင်တက်ဆိုင်ရာဌာနတွေကလက်မှတ်မဲ့တရားမဝင်လို့သမားတွေကိုပူပေါင်းရှာဖွေနေပြီးထိုင်းနိုင်ငံမှာအလုပ်လုပ်ကြတဲ့ဘယ်နိုင်ငံသားမဆိုတရားဝင်အလုပ်သမားလက်မှတ်ပြုလုပ်ကြဖို့တိုက်တွန်းနှိုးဆော်ထားပါတယ်။ကျွန်မခင်မင်းစောပါရှင်။